dong cha ja ti zuk li ma sia ye u ji kha ri kai na ri thai ne po me po wa ne ti chin lo ne mi yam la nai li do ta ri ne si ma ni re tami ri mi ha li ta da yi ne အမြင်နဲ့ဆောင်နေဥပိ္ပခာပြုလိုက်ကြရတဲ့အမိရင်ကသားရသမီးတွေဘေသူဘေဝါကာလနိုသမီးလာနိုနဲ့မျိုးရင်တွေ့ရင်အမိမာလွန်မိနေယမလာနိုင်လေတော့သမီးတနေစီမှနေတဲ့သားတွေအချင်းချင်းမှရောက်လာကြပါစေအမိdamn ya